ကျမ်းမာရေးဝန်ကြီးဌာနကနေ2005ခုနှစ်ကိစ္စဟာအတီးပြုတ်ချက်မရရှိသေးဘူးလို့ပြည်သူ့ကျန်းမာရေးဦးစီးဌာနတာဝန်ရှိသူကပြောပါတယ်မေးစုသတင်းပေးပို့ထားပါတယ်ရှင် ပြုတ်ပီကစတင်ခဲ့တဲ့ကိုရိုနာဗိုင်းရပ်ကူးစက်တာမရှိသေးဘူးအကာအကွယ်အနေနဲ့အသုံးပြုတဲ့နှာခေါင်းဆီးတွေဟာလက်ရှိမှာအများပြည်သူအသုံးပြုတဲ့ဈေးနဲ့ဈေးပစ္စည်းဆက်ဆက်ရောင်းချရတဲ့ဈေးကွက်ထဲမှာအယောင်ဝင်ဖြစ်နေပါတယ်ဒီလိုအယောင်ဝင်များရတဲ့အတူနှာခေါင်းဆီးမှတ်တွေဟာလည်းဝယ်မရအောင်ပစ္စည်းပြက်လက်တာအပြင်ငွေရောင်းချရတဲ့ဈေးနှုန်းတွေထက်အဆမတန်မြင့်တက်လာတာတွေလည
ီချော့ချဖို့ရည်ရွယ်ဆောင်ရွက်မယ်လို့ထုတ်ပြန်ထားပါဗျာ။နောက်ဆုံးအားသားဆိုတဲ့ကိစ္စကတော့ဒါတော့ဟိုကုသတိကို confirm မဖြစ်သေးပါဘူး။ဒါငါသာငါလည်းပြောရမယ်ဆိုလို့ရှိရင်ဒါတော့မသိကြသေးပါဘူး။အခုဆိုလို့ရှိရင်စောင့်ကြည့်လို့နာမတရားထုတ်ပြန်တဲ့ဈေးက19ရောက်ပါ19ရောက်မှဆိုရင်9ရောက်ကခု negative ဖြစ်သွားပြီ။ဒီနေ့ရတဲ့အချိန်မှာစောင့်ကြည့်လို့နာ9ရောက်က negative ၊ဆန်ပြောလို့နာ10ရောက်က negative ဖြစ်တဲ့အတွက်ကြောင့်အခုဆိုလို့ရှိရင်စောင့်ကြည့်လို့နာ14ရောက်ပဲကျန်ပါတော့တယ်နော်။ဒါကတော့ဒါသိကြနာအတွက်ဒီလိုရှိရင်ဝေဖန်ပြီးသေးရောမှာသင်ဖို့ဇလို့တဲ့စောင့်ကြည့်လို့နာဖြစ်တယ်နော်။သင်ကဘောပြန်လာတဲ့အမျိုးသမီးရဆိုဒီနေ့ဆိုဖျားကြပါတယ်။မင်းကတော့ဖျားနေနေပဲတက်တာပါ။ဖျားအရင်တက်လို့မဟုတ်ပါဘူး။အပြားနေနေတက်တော့သူ့ကိုမတော့ခုစုတရားနေစပွင့်တော့မနာကြီးလေ။ဒီပြခါကျသူ့ကိုကျမတို့ကစောင့်ကြည့်လို့နာဖြစ်တတ်မှပြီးတော့စောင့်ကြည့်အများပြည်သူကိုဖြန့်ဝေမဲ့နှာခေါင်းစည်းမတ်တွေကအရေးကြီးတာဖြစ်ပြီးလက်ရှိမှာဖြန့်ဝေပေးဖို့သက်ဆိုင်ရာကျန်းမာရေးနဲ့အားစားဝန်ကြီးဌာနကိုရောက်လာရင်တော့တိုင်းနယ်ပြည်နယ်တွေအားလုံးမှာဆောင်ရွက်မှာပါလို့ရန်ကုန်တိုင်းဒေသကြီးကျန်းမာရေးဦးစီးဌာနရဲ့တာဝန်ရှိသူကပြောပါဗျာ။ဒီလိုမျိုးအနေနဲ့ trusty ရေးရင်းဒီကဘယ်လိုလုပ်ရလဲ။ဒီနေ့ပါလေဒီကနေ့ပါလေကြာတော့ပါတယ်။ကတော့ဒီတော့ဈေးရတယ်ဒါအဲ့ဒါပဲ။ဒီလိုမျိုးလက်ရှိနေဆိုင်ပြည်အဲ့လိုပဲကောဒီသူကဘတ်မရှိတဲ့ဆိုရယ်ဘလုံးကြုံလို့ခံစားလာအဲ့ဒါလည်းအစ်ကြီးရောအဲ့လိုဘတ်ဆက်ကြောင်းနဲ့ပတ်သက်ရတော့ကျွန်တော်ပြောတာဒီလိုလူလေးတင်ပြတယ်အဲ့မှာစိတ်ကြောင်းညောင်းနေဟိုမန္တလေးစပက်ရှယ်တခုလေးဝေပါတော့လေဒီလိုဝင်ကြီးကလာရောက်လာတယ်တော့ကျွန်တော်ဒီတိုင်းရဲ့ပြည်ရဲ့အားလုံးကစေယူနေပါလို့ပဲဒီလိုဖြစ်ကြတော့ပြိတ်တော့အဆောင်ရောင်ယောဂါကိုဖြစ်စေတဲ့ကိုရိုနာဗိုင်းရပ်စ်စောင့်ကြည့်လူနာဟာလက်ရှိမှာ14ယောက်သားကျန်ရှိတော့တယ်လို့ပြည်သူ့ကျန်းမာရေးဌာနကထုတ်ပြန်ထားပါတယ်။ကျွန်မမေစုပါ။